တိုင်ပင်မှာစနေနေ့ကျင်းပပြုလုပ်မယ်သမရဟောင်းလီထန်ဝေရဲ့အောက်မေ့ပွဲအခမ်းအနားကိုတက်ရောက်ဖို့အတွက်အမေရိကန်နိုင်ငံသားဝင်ကြီးဌာနကစီးပွားရေးတိုးတက်မှုစွန့်ရည်နဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာလက်ထောက်နိုင်ငံသားဝင်ကြီးကေခရက်ကကြာသာပတိနေ့ကတိုင်ပင်ကိုရောက်ရှိလာခဲ့ပါတယ်။ဒါဟာနှစ်ပေါင်း40အတွင်းမှာအမေရိကန်နိုင်ငံသားဝင်ကြီးဌာနကအစိမ့်မြင့်အရာရှိတဦးကပထမအဦးဆုံးကျင်ရောက်လာခဲ့တာဖြစ်ပြီးတော့ကိုပိုင်အုပ်ချုပ်ခွင့်ရတိုင်ပေကိုတီးခြားခွဲထုတ်ဖို့နဲ့တရုတ်ကိုစန့်ကျင်တဲ့အမေရိကန်ရဲ့စိတ်အားထက်သန်မှုကိုပြသလိုက်တဲ့နောက်ထပ်လက္ခဏာတစ်ခုပဲဖြစ်ပါတယ်။အမေရိကန်အစိမ့်မြင့်အရာရှိတဦးထိုင်ဝမ်ကိုရောက်လာတဲ့အပေါ်တရုတ်ကချက်ချင်းပဲပြစ်တင်ဝေဖန်ခဲ့ပါတယ်။တိုင်ပေကိုအမေရိကန်အစိမ့်မြင့်အရာရှိရောက်လာမှုကိုစန့်ကျင်တဲ့အနေနဲ့ကြာသာပတိနေ့ကပေကျင်းတရုတ်နိုင်ငံသားဝင်ကြီးဌာနမှသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။တရုတ်နိုင်ငံသားဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူဝမ်ပင်ပင်ကတော့လက်ထောက်နိုင်ငံသားဝင်ကြီးခရက်ကိုတိုင်ပေသွားဖို့အမေရိကန်ကတမင်သက်သက်စီစဉ်လိုက်တာဟာတရုတ်နိုင်ငံတနိုင်ငံရဲ့မူဝါဒနဲ့တရုတ်အမေရိကန်ပူးတွဲပြန်တန်းသုံးခုပါအချက်တွေကိုပြင်းပြင်းထန်ထန်ချိုးဖောက်လိုက်တာပါနောက်ပြီးတော့တိုင်ပေရဲ့လွတ်လပ်ရေးခွဲထွက်ရေးအင်အားစုတွေရဲ့သဘောထားတွေကိုအားပေးရာရောက်ပါတယ်အမေရိကန်တရုတ်ဆက်ဆံရေးနဲ့ထိုင်ဝမ်ရေလက်ကြားတည်ငြိမ်မှုနဲ့ငင်းချမ်းရေးကိုလည်းပျက်စီးစေပါတယ်။အခုလိုလှုပ်ရက်တွေကိုတရုတ်အနေနဲ့ပြင်းပြင်းထန်ထန်ကန့်ကွက်ပါတယ်။အမေရိကန်နဲ့တိုင်ပေအကြားတရုတ်ဝင်လေပတ်မှုတွေကိုချက်ချင်းရပ်ဖို့တိုက်တွန်းလိုပါတယ်။တရုတ်အနေနဲ့အခြေအနေအရလိုအပ်တဲ့တုံ့ပြန်မှုတွေကိုလှုံ့ဆော်သွားရပါလိမ့်မယ်လို့ပြောခဲ့ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်လက်ထက်မှာတိုင်ပေအရေးနဲ့ပတ်သက်ပြီးတော့အမေရိကန်ဝင်ရောက်ဆော့ဖက်လာမှုကြောင့်အင်အားကြီးနှစ်နိုင်ငံအကြားမှာနောက်ထပ်မိစားတစ်ခုဖြစ်လာခဲ့ပါတယ်။ခရက်လာရောက်လဲပတ်တဲ့သုံးရက်တာအတွင်းမှာနှစ်ဦးနှစ်ဖက်စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမှာဖြစ်တယ်လို့ထိုင်ဝမ်နိုင်ငံသားဝင်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ကျွန်မကတော့စုမြတ်မေစောပါ။